ancient world meme ပါအ නි မတ်စ်အန်နိမဲကလည်းပြန်ကြည့်ကြလိုက်ပါရဲသူနေ့နဲ့ဆပ်ပေးမဲအန်နိမဲကတော့တန်းတန်းတည့်အပီဆို3ထိပဲဖြစ်ပါရဲအာယာဆန်ရဲ့အဖွားလေဆယ်လီတောင်းကျောင်းရအချောင်းကိုခံမနာအကုံတော်လဲဖြစ်နေလို့အစီအစဉ်တစ်ဆက်တူကတော့သူရဲ့အစီအစဉ်ကိုလူသိသိမချိလို့လွှတ်ထားပြဖို့ပြောလိုက်တယ်အဲ့ဒီကနေအိမ်ပြန်မှာတစီသမားကပါတကယ်အဆွမ်းရှည်လာလို့မိတော့မကီးချင်ရေလက်လက်ရလို့ပြောရင်းနဲ့ထွက်လာခဲ့တယ်သူရဲ့မြီကိုတော့တပိုးပွားတော့ကလုချင်တာနေလုံနေအောင်ရောက်လာပြီးပြင်းချလိုက်တယ်သူရဲ့မြီကိုလည်းပေါက်ကဲရပြတ်အမြဲအခေါ်လာလို့ပွားနေတော့အလစ်ဝင်လိုက်ခိုက်ပေးမဲ့သူပဲခံလိုက်ရရဲ နေငါရဲ့စီးရဲကိုရောသွားပီးဒီမင်းကိုဖျက်ရင်ခီးမှာနော်ဒါကိုထုတ်လိုက်တာနဲ့စီးရဲ့အတွင်းကအ연နာဖြစ်သွားပြီးစီးပြစ်ပါဆိုရင်တော့ထွက်လို့မရတော့ဘူးငါ့ကိုထိမရရတာကငါ့ကိုစီးရကရားပေးလို့ပဲနေရပေါက်စီးကိုဆပစ်မယ်အဲ့ဒါဆိုရင်တီးပြီတေးစားရထားနော်စီးထဲမှာဆိုရင်မျက်နှာမြန်နိုင်တော့ပါလားခောက်တီးဖွားကြီးအမဲသူကျတော့ကလေးကျနေတာပဲငါ့ကိုတီးမဲ့ဆိုရင်ဒီကလေးပါကိန်းသွားမှာနော်ငါမင်းကိုလာကြောင်နောက်ကောင်တွေကိုဆောက်ချွမဆိုင်ဘူးတကွက်ပြက်လိုက်တာတဘူဖွားတော့လေထွက်သွားခဲ့တယ် အညာဆဲလည်းအိယာကငုံလာတော့သူ့ရဲ့အဖွားကိုအိုကာရနာမှဖြစ်သွားလဲလို့မြင်တော့ဘာလို့တဲချောက်တဲ့နေရာတွေကိုသွားရလဲလို့ပြန်မေးလိုက်တယ်အညာဆဲလည်းတခြားချင်းပြပြင်မွှေးပြောနေလို့ညီဖော်နှစ်ယောက်ညာထဖြစ်တယ်နောက်ဆုံးတော့အာယာဆဲလည်းတောင်းမှန်တော့မှပြပြလိုက်ကအာယာဆဲလည်းအိုကာရနာတစ်ခုဖြစ်သွားခဲရင်သူ့ရဲ့အချောင်းကိုသိသိရမယ်လို့ပြောရင်းနဲ့ထသွားခဲတယ်သွားနေတော့အိုကာရုံကိုစိတ်ပူနေပြီဒါရီကောင်လုံးက"သမိုင်းအမားနေကြောင့်ပဲလို့တွင်းနေကတကားကိုဖွင့်လိုက်တော့ဟိုကဝါဒီဆွဲနေခဲတယ်အိုကာရနာအာယာဆဲကိုစိတ်ပူနေပြီတကားကိုပြပြီးကြံလိုက်တယ်နင်ဘဲချိန်ခနဲ့ကတယင်းနဲ့တငယ်ချင်းလုံးနေတာလဲသူအဲတည်းမှာရှိနေရင်ချင်းစာကငုံလာ ခုနကနေပြုံစံကကြောင်ပြောက်နေတာနင်အဲပဲလေးကို쥐နေတာမလားအောက်ကရီတာပေါ်တရေကတွေ့ရဟိုဖြစ်သွားလို့ဂျင်စာကဖြစ်နေတာသမီးကြောင့်သူအဲ့လိုဖြစ်သွားတာမဟုတ်လို့သမီးကတာဝန်ရှိတယ်ဟောချိန်နေတာပဲမဟုတ်ဘူးလို့သမီး UFO ရှေ့နေရာကိုတွားလိုက်တာစိတ်ဆွမ်းအားမတွုံးလုံးရသွားပြီး UFO ကတကယ်မရှိပါဘူးသမီးလည်းမင်းကအဲ့လိုမျိုးပဲစိတ်ဆွမ်းအားတွုံးလုံးရသွားရဲဆိုတာကတော့တကယ်တီးပြောနေတာသမီးကသူ့ကိုစိတ်ဆွမ်းအားနဲ့ထိန်းထားလို့မဟုတ်ရင်တွေ့တဲ့ဂျင်စာကတောင်းရန်းနေမှာမင်းကတော့ပြတ်တုတ်ပြီးတာပေါ်ဘွားတော်ကိုကီလိုတရဘွားတော်လို့ခေါ်ကြတယ်သူကအဲ့ဦးမယ်ထဲမှာနေရနှစ်ချုံနေပြီးငါတော့အဲ့ကိုရသွားသေးတယ် အမရှိဆွာအရန်ကောင်းလို့ငါတို့น้ําမကတ်နိုင်ဘူးညယာဆွဲတဲ့တယဲဒီကိုတိတယ်မလားသူတို့ဆွဲတဲ့နေရာမှာပဲနေကြတာလေဘယ်နဲ့เสียကမှာသူတို့ရဲ့ပိုင်တဲ့ထက်ကိုတော်ပြီးမရင်ဆိုင်ရကြဘူးအဲ့ဥမင်တဲ့မှာတမှုဘွားတော့နဲ့ညယာဆွဲတယဲကပေါန်းထားတာပဲအဲ့ဒါနဲ့တော့မပတ်တတ်နဲ့ အဲဒီမိကူတော့အစဆုံးမှခန့်ချင်ဘူး။နင်းရဲ့ပုံမှန်ဘွားမှာပဲနေတော့သူ့ကိုမေးလိုက်။သမီဆီရတဲ့လူတည့်ဆိုရင်ဘာလို့လုတ်ပေးနိုင်မလဲမသိဘူး။သမီဆုံးဖြတ်ရခက်ခဲရင်အဲ့လိုပဲစဉ်းစားရတယ်။အဲ့လိုလူမျိုးသားဆိုရင်ကုညီပေးမှတိတ်ချရတယ်။နင်းအဲဘဲလေးကိုချိန်နေတာပဲ။မဟုတ်ဘူးလို့ခြားတိတ်ရင်မင်းကိုချက်တယ်တဲ့။မင်းရောနင်းအဲ့လာလောက်ချက်နေမှာတော့အဲ့ဒီဘော်တော့ ਨੇ အပြစ်ပြိုင်လိုက်ပါလား။တေသနာကနေရွှတ်တဲရရဲ့ပိုင်နက်ကရှုံးတော်တဲ့မျိုးလုံးပဲ။သူရဲ့ပိုင်နက်ကိုကြော်တော်ရင်တာဘူဘွားတော့ကနင်းပြင်းရင်အောင်ရှားတဲ့အထီးကိုဝီသွားမှာ။တာဘူဘွားတော့ ਨੇ အပြစ်ပြိုင်မဲ့အစားပိုင်ဝဲမကျုံးလိုက်တော့မယ်။ အုံးမင်းထမစီးကတ်လိုက်ရင်ရောငါရဲ့အရံတားကဒီနာမနေတဲ့နှဖျားတွေရဲ့အဆောင်ကိုငှားသုံးနေတာလေအဲ့တော့ဒီမျိုးထက်ကနေထွက်သွားတာနဲ့ငါရဲ့အစွမ်းတွေကတော့သုံးလို့မရတော့ဘူးနေနိုင်ချိန်ရင်အခုကတည်းကလေ့ကျင့်လိုက်တော့အမီမယနိုင်ဘူးနော်နင့်ကိုပြောတာမဟုတ်ဘူးဒီဘဲလေးကိုပြောတာဒါပေမဲ့အိုကာရွန်ကတက်လုံမကောင်းတာနင်းအခြေစားကူလည်းထိနာပေးရအောင်မဲမလွယ်ဘူးနော်အဲ့ဒါဆိုရင်လေ့ကျင့်ခန်းလုပ်ပေါ့ဒါယူချိန်တရားထူစံနင်လည်းဆေးဆောင်းအခုလေ့ကျင့်ငါမခုညီနိုင်တော့နင့်တို့ဘဲလေးချင်းပြီးတံမအောင်လုလိုက်တော့လေးလုံးနင့်ရဲ့လေ့ကျင့်ခန်းကိုအခုလုလိုက်တော့အိုကာရွန်လည်းသူကြောက်ခဲ့တာတွေကိုတောင်းပန်လိုက်ပြီးအာညာဆဲကတော့ တူကိုကဲပြီးဂျူတာကိုဗအောင်အနိုင်ယူပေးလိုက်လို့နောက်ခောက်ကြရင်အာယာဆေကိုသူကဲတဲ့မှာမလို့သူကိုဆေးမပြတ်ဘူးလို့ပြောလိုက်တယ်။အာယာဆေလည်းဆေးမပြတ်ပါဘူးလို့ပြောလိုက်တော့ဘာလို့လဲခါကိုထိတ်ခောက်တယ်လို့អော်ပြောလိုက်ရင်ねသူကိုဆေးပြတ်နေတာပဲလို့ပြောလိုက်တယ်။အာယာဆေကတော့ဥကာရုံဂျူတာကိုခြေတော်တာမိုက်ပေမဲ့ဥကာရုံကတုံလို့နောက်တစ်ခါလဲသူပဲကဲရအောင်မှာပဲလို့ပြောလိုက်ရင်ねအိပ်မှုပြောတယ်။နောက်နေ့မှန်းကျတော့အာယာဆေရဲ့အဖွားက စလိချွန်ညညရဲ့အကြောင်းလေးကိုပြောတာတွေကအမှန်ဖြစ်နေကြ။တီဗီကလည်းကြေညာထားခဲ့ပြီ။အိုခါရွန်ကတော့အင်တာနက်ချင်နေခဲ့က။အာယာဆဲကတော့သူမမြင်ရရင်စိတ်စားကလွတ်သွားမှာမလို့ပါနေတာကိုထိုင်ကြည့်ရမှဆိုပြီးတော့ပြောတယ်။ဘွားတော်လည်းသူ့ရဲ့စိတ်စားကိုဘလို့ထိန်းထားလဲလို့ပြီးတော့အိုခါရွန်ရဲ့အရှိန်အဝါကိုလှနဲ့ဆုတ်လိုက်လို့ရတယ်လို့ပြောပြတယ်။နောက်ပြီးတခြားဟာတွေကိုလည်းထင်ထုတ်ရကြောင်းပြောလိုက်ရင်းနဲ့သူ့ရဲ့အစွမ်းရုံးကဆိုရင်ဒီထက်အများကြီးပုံစွမ်းခဲ့ပေးမယ်။အခုတော့နည်းနည်းပဲလုံနိုင်တော့ကြောင်းရှင်းပြလိုက်တယ်။သူ့အဖွားလည်းနင်ကအမြင်ပေါ်မှာပဲအကုလုံးနေတာမလို့ဉလုံကိုမှိပ်ပြီးလှုပ်ဖို့ပြောလိုက်လို့လှုပ်လိုက်ပြီပဲပုံပြောင်းသွားက။အိုခါရွန်ကတော့ အပူလောက်တာကိုအာယာစဲတို့ကလိုက်တာရဲနောက်ဆုံးတော့ပိတက်လိုက်ရပြီးအိုခါရုံလည်းအချက်ဒီကွဲသွားလို့မျက်နှာကိုမဖုံးနိုင်ပဲဖြစ်နေပြီးသူရဲ့အဖွာလည်းအာယာစဲရဲ့အစွမ်းတွေကိုတိုးလာအောင်လို့ပြပြချင်းလိချင်းပို့ပြောနေတုန်းတာပိုဘွားရောရောက်လာခဲ့တယ်သူရဲ့အဖွာပလက်နေကတာပိုဘွားတော့လေအိုခါရုံမြင်သမီးကိုစင်စာတိုက်လို့ရကြောင်းနဲ့အာယာစဲရဲ့အဖွာကိုလည်းအိစိပြင်းနိုင်ကြောင်းပြောတယ်ငါကတော့ထင်မသေးနဲ့ဒီနောက်ကိုခြေထောက်မပြီးတော့ဘူးဒီညဥဝင်ကိုလာခဲ့မဟုတ်ရင်ဒီချတိတ်ကိုဝင်ပူးပြီးတော့အကုန်လုံးကိုပြန်လိုက်မယ်နားလေလား တက္ကားကိုပြောင်းဖွှန့်လိုက်တော့အိုကာရွန်ကနောက်ခံသေးထွက်နေပြီးသူရအဖွားဘာဖြစ်နေကအိမာကထားတဲ့စည်းဘာပေါက်တော့လူပြပြနေတာဒီကိုပြပြပူပြောတဲ့ညာရောက်တော့အာယာဆဲရဲ့အဖွားနဲ့အစီအဉ်ကိုလုပေးလိုက်ပြီးဘွားခါနီမှာဖက်လိုက်ခြင်းနဲ့ယူဆိုင်ဟုပြောတယ်သူတို့လဲစပိန်နဲ့သွားပြီးချထားပြောင်းစည်းလိုက်ကအာယာဆဲကတော့တာမုပ်ဘွားတော့ကိုရှင်းတီးမဲ့ဆိုပြီးတော့ကြုံဝနေခဲ့တယ်နောက်ပြီးအင်ဂျီပါလဲလိုက်ကသူဝှစ်ချနာကိုမဝရရင်မနေတတ်ဘူးလို့ပြောလိုက်ပြီးအိုကာရွန်ကတော့ကြောက်နေခဲ့တယ်အစုံးကြည့်စုပေးခဲ့ကြတော့တငယ်ချင်းတို့အလုံးကိုအတူပကျွတ်တင်ရှိပါတယ်